မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစည်းထနာမှာ2022ခုနှစ်နိုဝင်ဘာလ10ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်စီတို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းဝင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတည်ရတင့်တင့်မှာတည်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတည်ရတင့်တင့်ဖြစ်တော်နေပြီးကြံဒေသတွေမှာတည်ရနေငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အချိန်ရတော့ဒီကနေ့မြန်မာစံတော်ချိန်စက်ခွန်30နာရီချိန်တိုက်တော်ကြများရမင်္ဂလာပင်လယ်ရောနောက်တောင်ပိုင်းတီးလင်္ကာကမ်းလုံးမှာဖြစ်ပေါ်နေတယ်လီဗီးယားနဲ့ယမန်ဟာဆက်လက်တည်ရှိနေပါတယ်ကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတည်ရတင့်တင့်မှာတည်ထူထပ်နေပါတယ်မြန်မာပင်လယ်ပင်မှာလှိုင်းနေငယ်မှာလှိုင်းတင့်တင့်ရှိပါမယ်လှိုင်းမြန်မာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ3ဘေမှာ6ဘေခန့်ရှိနိုင်ပါတယ်မနက်ဖြန်မွန်တဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်ဝန်ပြည်နယ်နဲ့တနင်္သာရီတန်းဒေသကြီးတို့မှာနေရွက်ကြကြားမိုးနှင်းငယ်ထစ်ချုံရွာတိုင်းပြီးကချင်ပြည်နယ်သကိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတန်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးချင်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာတည်ရတင့်တင့်ဖြစ်တော့ကသကိုင်းဒေသကြီးအောက်ပိုင်းချင်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့ဤတဝိုင်းအတွက်မနက်ဖြန်မွန်တဲ့အချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတင်ရတင့်တင့်ဖြစ်တော့မှာမယ်အနည်းဆုံးအချိန်မှာ19ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတော်အတွက်မနက်ဖြန်မွန်တဲ့အချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတင်ရတင့်တင့်ဖြစ်တော့မှာမယ်အနည်းဆုံးအချိန်မှာ20ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတော်အတွက်မနက်ဖြန်မွန်တဲ့အချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတည့်ရတင့်တင့်ဖြစ်တော်မှာမယ်အနည်းဆုံးအချိန်မှာလည်း20ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခမန်းကျက်အနေနဲ့ကတော့ချက်မီနယ်မြောက်ပိုင်းချင်းမီနယ်နဲ့ကယားပြည်နယ်တို့မှာညအပူချိန်များအနည်းငယ်ရုံနေနိုင်ပါတယ်ဒီဖီယာနဲ့ရဝန်းအခြေအနေဒီကနေ့မြန်မာစံတော်ချိန်စက်ခွန်30နာရီချိန်တိုင်းထွာကြများအရာမင်္ဂလာပင်လယ်ရောနောက်တောင်ပိုင်းတေးလင်္ကာကမ်းလုံးမှာဖြစ်ပေါ်နေတယ်ဒီဖီယာနဲ့ရဝန်းဟာဆက်လက်တည်ရှိနေပါတယ်အဆိုပါလီဗီးယားနဲ့ယမန်ဟာနောက်24နာရီတွင်အနောက်မြောက်ဘက်သို့ရွှေ့ချနိုင်ပြီးအိန္ဒိယနိုင်ငံတမိနာဒူပူဒူချယ်ရီကမ်းခြေသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။2022ခုနှစ်နိုဝင်ဘာလအတွင်းဖြစ်ပေါ်နိုင်တဲ့လာနီညာအခြေအနေတွင်အီကွေတာနီးရှိအပူပိုင်းပစိဖိတ်ဒေသတွေရဲ့ပင်လယ်မျက်နှာပြင်ပူချိန်နဲ့လေတုဖြစ်စဉ်များမှာအာနှင်းငယ်မှာအာအသင့်သင့်ရှိတဲ့လာနီညာအခြေအနေသို့ရောက်ရှိနေပါတယ်။နိုင်ငံတကာမိုးလေဝသဌာနများရဲ့တင်ချပုံစံပြုမော်ဒယ်များခန့်မှန်းကြရာနိုဝင်ဘာလအတွင်းအာနင်းငယ်မှာအာသင့်သင့်ရှိတဲ့လာနီညာဆင့်မှာဆက်လက်တည်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။လာနီညာဖြစ်စဉ်ဟာပစိဖိတ်ဒေသတွေမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်တော့လေအဆိုပါလာနီညာဖြစ်စဉ်ကြောင့်အကျိုးတရားမှုမှာရေဘူးရာအပြင်အရှေ့ဘက်မှလေဘွေလိုင်းများတိုက်ခတ်ခြင်းမင်္ဂလာပင်လယ်ော်မှာလီဖီးယားနဲ့ရေဝုန်များပုံမှုဖြစ်ပေါ်လာနိုင်ခြင်းနဲ့ဝိုးရသွန်းမှုပုံမှန်ထက်ပိုမှုခြင်းစတဲ့ရာသီဥတုဖြစ်စဉ်များဖြစ်ပေါ်လေရှိပါတယ်။လာနီညာဖြစ်ပေါ်မှုနဲ့ပတ်သက်တဲ့အခြေအနေများအခြေအနေတစ်ပြေးညီဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။